ပရိသတ်တွေအားလုံးမှတ်မိကြအောင်မယ်ထင်ပါတယ်။အရင်က18 Black Blogger ဖြစ်နာမည်ကြီးခဲ့ပြီးခဲ့တဲ့ရွေးကောက်ပွဲမှာပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဖြစ်ဝင်ပြိုင်ရင်ခွက်လန်အောင်ရှုံးနေခဲ့တဲ့ဘူဘီချမ်းခေါ်နန်းစုဒဇင်အောင်ကိုပရိသတ်တွေအားလုံးမှတ်မိကြအောင်ပါ။မှတ်မိမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်။အခုတော့သူကသူ့ရဲ့ဘူဘီချမ်းစာမျက်နှာပေါ်ကနေအတော်လေးကိုပွဲဆူမဲ့စကားတစ်ခုကိုပြောဆိုလိုက်တာလည်းဖြစ်ပါတယ်။သူရေးသားထားတာကအမေစုကိုဝင်းရံနေတဲ့သူတွေကအရိုင်းဆိုင်တွေအများစုဖြစ်လို့အမေစုဟာအရိုင်းဆိုင်တွေဝင်းရံထားတဲ့ခေါင်းဆောင်ဖြစ်တယ်လို့ဆိုထားတာလည်းဖြစ်တယ်။တေချာတာကတော့ဒါဟာပြည်သူလူထုရဲ့အချစ်တော်ခေါင်းဆောင်ကိုရောဝင်းရံနေတဲ့ပြည်သူတွေကိုပါပေါ်ပေါ်တင်တင်ကြီးစော်ကားပုတ်ခတ်လိုက်တာလည်းဖြစ်ပါတယ်။ဒီနေရာမှာနည်းနည်းလေးပြန်စဉ်းစားကြည့်ရအောင်လားဗျာ။အရင်တုန်းကသူရွေးကောက်ပွဲဝင်ကားစားကလူထုခေါင်းဆောင်ရဲ့ပုံစံကိုလိုက်တူပပြီးမဲဆွဲခဲ့တုန်းကအစဲခံခဲ့ရတာမိုးမော်အောင်ဖြစ်ခဲ့တာလည်းဖြစ်ပါတယ်။အခုတော့ရွေးကောက်ပွဲကလည်းရှုံမျောလင်ထားလို့လည်းဖြစ်မလာတဲ့အခါကျတော့မှငားမရရေချိုးမပြန်နိုင်ပဲပြန်ကြိုက်တဲ့ပုံစံမျိုးပေါက်နေတာကတကယ်ကိုတွေးစရာဖြစ်နေပါပြီ။ရင်းချက်တဲ့နိုင်ငံရေးသမားတွေကဒီလိုပုတ်ခတ်စော်ကားမှုအတွက်သူ့ကိုလူမှုရေးပြစ်ဒဏ်ပေးဖို့တော့တောင်းဆိုနေကြပြီလည်းဖြစ်ပါတယ်။ဘူဘီချမ်းရဲ့ဒီလိုရေးသားချက်တွေအရင်ကအတုခိုးခဲ့ပြီးအခုမှပြန်လဲစော်ကားနေတဲ့အပြုအမူတွေပေါ်ပရိသတ်တွေဘယ်လိုမြင်ကြပါလဲ။တကယ်ပဲသူ့ကိုလူမှုရေးပြစ်ဒဏ်ပေးတင်ပြီလားဆိုတာကွန်မန့်မှာအချင်းချင်းအမြင်လေးတွေဖလှယ်ပြီးအားပါတရဆွေးနွေးသွားကြအောင်လားပရိသတ်ကြီး